စံကုန်မှာရှိတဲ့ကားလမ်းတွေကတော့လမ်းသုံးလိုင်းသုံးကြောင်းပါဒါသုံးစီသွားလို့ရတဲ့လမ်းမျိုးဖြစ်ပါတယ်ဒါပေမဲ့30ကီလိုမီတာလာရှိလမ်းတဲ့လမ်းကြောင်းတစ်ခုကတော့စပိန်စီဘုတ်အတွက်လိုင်းလျှောက်သူများညနေလမ်းလျှောက်ဖို့အတွက်ပြုလုပ်ပေးထားတော့လည်းတွေ့ရပါတယ်ဒူလန်30ကီလိုမီတာတဝိုက်မှာလည်းဘေးမဲ့ပြေးကြတဲ့မြောက်များကိုလည်းတွေ့နေမှာဖြစ်ပါတယ်။စီကန်းနေလည်းကတော့မြို့တွေမြို့ပြည်ဖြစ်ဖြစ်သတိမထွေးရစက္ကူမပြည့်ရ PK ကွန်စာရီများမပြည့်ရပါဘူး။ဖြစ်ရှိပါတမ်းမွေးတထောင်တီကိုပေးရမှာဖြစ်ပါတယ်။ညဘက်ဆိုလို့ရှိရင်တော့ကလာကီဆိုတဲ့ဆိုင်တန်လေးကတော့စင်ကူရဲ့ဗျစင်ကူနိုင်ငံသားတွေရောကဘာလက်ခီးကြတွေပါညဘက်သွားရောက်ထိုင်ပြီးတော့စားတော့များမှာစားပန်းဖြီတဲ့နေရာလေးဖြစ်ပါတယ်။ဘေးတစ်ဖက်တစ်ချက်မှာတော့မြစ်ပြင်မြစ်လေးတစ်ခုရှိပါတယ်။၎င်းမြစ်မှာတော့တင်ပေါ်မှာခုတ်လောင်းနေပြီးတော့၎င်းတင်ပေါ်ကိုလည်းတွားရောက်ဒေးလာစီးနေနိုင်ခြင်းလည်းရှိပါတယ်။တခြားကောင်းတဲ့တစ်ချက်တစ်ခုကတော့စင်ကာပူကသင်းရတဲ့နိုင်ငံလေးဖြစ်ပေမဲ့လည်းကောင်းကင်ကောင်းကောင်းတစ်ခုလည်းရှိပါတယ်။ဆန်တိုဇာဂေါက်ကလပ်တော့အများတွားရောက်ဒေးလာကစားကြတဲ့ဂေါက်ကလပ်တစ်ခုဖြစ်ပါတယ်။နိုင်ငံအသေးတဲ့အတွက်အိမ်စည်းရနေရမြင့်နေပြောမှာဖြစ်ပါလေ75ရာခိုင်နှုန်းတော့ permanent resident နဲ့တရားဝင်နေထိုင်ခွင့်ရတဲ့နိုင်ငံသားတွေကတော့အစိုးရအိမ်ရမှာပဲနေကြတာဖြစ်ပါလေဒါပေမဲ့အိမ်ဝင်လို့ရှိရင်တော့ကုစုမှု9နှစ်တာကရံရပြီးတော့ဆက်လက်လုပ်နေထိုင်ခြင်းလို့သက်တမ်းတူရတာမျိုးတွေလုပ်ရပါတယ်မြို့လေကောင်မှာတော့1 square feet ကို16,000ဒေါ်လာလောက်ကျတင်မှာဖြစ်သွားတယ်။မြို့ထဲမှာဖြစ်ဖြစ်မြို့ပြင်ကိုဖြစ်ဖြစ်လာလို့ရှိရင်ကိုယ်ပိုင်ကားနဲ့ဖြစ်စီဘတ်ကားနဲ့ဖြစ်စီလာလို့ရှိရင်အင်မတန်ကောင်းမွန်တဲ့ဘတ်ကားများပြည့်စွဲလည်းရှိပါတယ်။ဟိုလူပဲ MRT လို့ခေါ်တဲ့မြို့ပတ်ရထားလည်းအင်မတန်ကောင်းအောင်တွေ့ရပါတယ်။တနင်္ဂနွေနေ့နဲ့73ဘူတာရှိပေမဲ့တဘူတာနဲ့တဘူတာကြားကိုမိနစ်အနည်းငယ်နဲ့ရောက်နိုင်ပါတယ်3မိနစ်နဲ့5မိနစ်အတွင်းရောက်နိုင်တဲ့ဘူတာများဖြစ်ပါတယ်ယထာများကိုလည်း5မိနစ်ချတဲ့ချိန်လောက်စိုက်ရောက်လာတာဖြစ်တဲ့အတွက် peak hour လို့ခေါ်တဲ့လူများတဲ့အချိန်မှာတော့အဆင်ပြေစွာစီးနိုင်တာဖြစ်ပါတယ်ဘူတာမှာလည်းအတော်တန့်ရှင်းတော့တွေ့ရပါပြီးတော့အခမဲ့ toilet များကိုလည်းတွေ့ရမှာဖြစ်ပါတယ်သူ့လူပဲလူဒီလိုလူတွေများစင်းနေရတဲ့အတွက်ကျယ်ဝန်းနဲ့ရက်ဆောင်ရန်အတွက် platform လည်းရှိတာတွေ့ရပါလေ။ရဲရင်များတင်ဟာယထာစီးတာလည်းစီးမြို့ပတ်ကားစီးတာလည်းစီးပြီးတော့ကားကိုယ်ပိုင်များတက်စီတော်မျိုးကိုယ်တိုင်မောင်းပြီးတော့ငှားချင်တယ်ဆိုရင်တော့လည်းငှားလို့ရပါလေ။ဈေးတော့အနေနဲ့ကျသင့်ပါလေ။တစ်နေ့လုံး$100လောက်ကျမှာဖြစ်ပါလေ။ကောင်မငါပြီးမောင်းမယ်ဆိုလို့ရှိရင် cash card တစ်ခုမျိုးတစ်မျိုးလည်းထည့်မောင်းမှာဖြစ်ပါတယ်ဒီရှေ့မန္တလေးမှာကြိယာလေးတစ်ခုရှိပါတယ်အဲ့ထည့်ကတ်ထည့်ရမှာဖြစ်ပါတယ်အဲ့ကြကပါအတွက်လဲဆိုတော့တွိုင်းလိုက်တနေ့ကုန်တွိုင်းလိုက်နဲ့တချို့နေရာတွေမှာ shopping mall တွေက free pay ရပြင်မဲ့တချို့ဒီ platform တွေမှာကားရက်ကပေးရပါတယ်အဲ့အတွက်ကြက်တင်ကိုရှင်းရတဲ့ဖြစ်ပါတယ်သူကတ်ကိုကြတော့7-11လို့ဆိုင်ပြီးမှဝယ်လို့ရပါတယ်။သူကကားမောင်းပြီဆိုလို့ရှိရင်တော့ UK နဲ့စီကန်းတူပါတယ်။ဘယ်မောင်းဖြစ်ပါတယ်။သူကဘယ်ဘက်နေမောင်းအောင်မှာဖြစ်ပါတယ်။19ကီလိုထက်ပိုပြီးတော့မမောင်းရင်ကတ်တက်ထားပါတယ်။တနာရီကိုမြို့ရင်းမောင်းလို့ရှိရင်ဘော့စကွန်မျိုးစားမော်ဒယ်မြင့်တဲ့ကားတစ်စီးဝင်တော့ဒေါ်လာ3,000,000လောက်ကျောင်းမှာဖြစ်ပါတယ်။သူထဲမှာမပုံနေကြီးနဲ့ခြားဆော်ရဆာတန်းလိုင်စင်အမကန်ကြီးပါအကုန်ပါပြီးဖြစ်ပါတယ်။ဒီလူမှာနာဆာကတော့ထိုင်းနဲ့မလေးရှားတို့ကနာဆာနီပါရတော့ပြည်မှာဖြစ်ပါတယ်။ရဲလူကိုပိုင်ကကုပောင်ကိုအမောင်းချင်မှုဆိုလို့ရှိရင် Grab ကိုအားစီလို့ရပါတယ်။ Grab ကို download လုပ်ထားပြီးတော့ software download လုပ်ပြီးတော့ Grab ကိုအားစီလို့လည်းရပါတယ်။တို့ဒူဒီစင်ကာပူနိုင်ငံရာဇဝတ်မှုနယ်ပါပြီးတော့ကဘာမှာရာဇဝတ်မှုအနှိမ့်ချဆုံးနိုင်ငံတစ်ခုဖြစ်လဲနာမည်ကျော်လို့ဖြစ်ပါလေ။ဒါပေမဲ့မူကြီးဇေဝနဲ့ပတ်သက်ရင်တော့ဥပဒေရောအထူးသင့်ချက်ထားတာဖြစ်ပါလေ။ဒါလို့မူကြီးဇေဝအနှိမ့်ငယ်နည်းနည်းပမာဏများလာများမိလို့ရှိရင်တော့တည်တံအထိပါပေးတဲ့အဆင့်တီကိုပြည်တံပေးတာဖြစ်ပါလေ။ကဘာအဆင့်နဲ့နေလို့ရှိရင်ကမ္ဘာပညာရေးအဆင့်5လောက်တိကိုချိန်တဲ့အထက်တန်းကျောင်းများစွာကိုလည်းစင်ကာပူမှာဝင်လည်ထားရှိတာဖြစ်ပါလေ
fashion ပါရာစကားအနေနဲ့ဆိုရင်တော့တရုတ်ထိုင်းမလေးအင်ဒိုနီးရှားစသဖြင့်အစားအစာမျိုးစုံနဲ့ shopping center တွေမှာစားသောက်စင်တွေမှာမာယူစားသောက်နေမှာဖြစ်ပါတယ်ဖူကိုတွေမှာဆိုလို့ရှိရင်လည်းအာရအစားအစာတချို့ပါရတာကိုလည်းတွေ့ရပါတယ်မက္ကဆီကန်အစားအစာတွေလည်းမစားနိုင်တော့လည်းတွေ့ရပါတယ်နောက်ထပ် single way အကောင့်နဲ့အချက်ကတော့ organic သီးနှံမျိုးစုံကိုရရှိတာဖြစ်ပါတယ်အဲ့တော့ထိုင်းနဲ့တိတ်မကွာပါဘူးတချို့အသီးတွေကိုလည်းသူတို့စီမှာစိုက်တယ်ထိုင်းနဲ့မလေးရဲ့တင်သွင်းတာတွေလည်းရှိပါတယ်ရေကိုမလေးရှားကနေတင်သွင်းတာတွေဝယ်ယူတာဖြစ်ပါတယ်ပြင်မဲ့သူတို့ပန်းချန်တွေမှာအများအားဖြင့်ရေတွေကိုအလျံပဲတုံးထားတဲ့အတွက်စိမ်းလန်းစုပြည်နေတော့တွေ့ရမှာဖြစ်ပါတယ်ဒီစင်ကူမှာစားမြတဲ့အသီးရတော့ဒွင်းသီးဖြစ်ပါတယ်ထိုင်းနဲ့မလေးရနေလာတာဖြစ်ပါတယ်တို့လူဂျက်စီတမင်းတို့ဘဲကင်စားရီတို့လည်းတရုတ်တန်းမှာမာယူစားတော့နေပါလေလုံးကြီးကောင်းပြီးတော့တန်ရှင်းတဲ့မြို့ဖြစ်တဲ့အတွက်ကမ္ဘာ financial မှာလည်းတတ်တော့တတိယမြောက်ငွေကြီးစည်းကွက်အကြီးဆုံးဖြစ်ပါတယ်သူဒူးတတိယမြောက်ရင်းနှီးမြို့နယ်ရေးစင်တာရှိတဲ့နိုင်ငံလည်းဖြစ်ပါတယ်ပြီးတော့ဒုတိယအလို့အများဆုံးကွန်တိနာစိတ်ကောင်းလည်းပိုင်ဆိုင်ထားတာဖြစ်ပါတယ်စင်ကာပူက1964လောက်တည်းအလွန်ဆင်းရဲတဲ့နိုင်ငံဖြစ်ခဲ့ပြီးတော့သူအချိန်ကနိုင်ငံကောင်းဆောင်ပြီးသူတို့နိုင်ငံကောင်းဆောင်နေရမြန်မာနိုင်ငံကိုလာရောက်လေ့လာခဲ့ပါတယ်။တနည်းကြရင်မြန်မာနိုင်ငံလို့ဖြစ်ရမယ်ဆိုပြီးတော့ရန်ကုန်လမ်းပေါ်လမြိုင်လမ်းမန္တလေးလမ်းစသဖြင့်အဲ့လမ်းနဲ့မြေတွေသူ့နိုင်ငံမှာပြီးခဲ့တာဖြစ်ပါတယ်။ကမ္ဘာတတိယ GDP အမြင့်ဆုံးနိုင်ငံတနိုင်ငံလည်းဖြစ်ပါတယ်။တို့သူသူ့ရဲ့စင်ကာပူ citizen passport ဟာကမ္ဘာဩဇာအကြီးဆုံးဒုတိယမြောက်လိုက်တယ်passport ဖြစ်ပါတယ်။နောက်ထူးခြားမှုတစ်ခုကစင်ကာပူရဲ့ equator နဲ့အနိုင်ငယ်နီးတယ်လေ။အရင်မပူတော့တွေ့ရပါလေ။သူကစိမ်းလန်းစုပြီးပြီးတော့တစ်ပင်ပန်းများများနဲ့လှပနေတဲ့အနေအထားမျိုးနဲ့ကြောင့်တိတ်မပူတာလည်းဖြစ်နေပါလေ။နေရာတိုင်းမှာစိမ်းလန်းစုပြီးပြီးတော့လှပတဲ့ပန်းချံလေးဒီမော်တော်ကားလမ်းရဲ့တစ်ဖက်တစ်ချက်မှာတော့ကောင်းကားလမ်းရဲ့အလင်းမှာတော့ကောင်းစစ်ပင်ကြီးရဲ့စိုက်ထားတော့လည်းတွေ့ရပါလေ။ယူပါရထားဆိုလို့ရှိရင်အဲကောင်ကအရင်ကောင်းမှန်ပါတယ်ဆက်တန်နဲ့ညင်ပြီးတော့ရထားအပေါ်မှာတော့စားတောက်လို့မရပါဘူးတန်ရှင်မှုအလေးထားတဲ့အနေနဲ့စားတောက်ကဒဏ်ကိုရိုက်ခံမှာဖြစ်ပါတယ်ကုကွယ်မှုအနေနဲ့မော့ခ်ဆိုတဲ့ဘလီဒီလည်းရှိပါတယ်ဗုဒ္ဓဘာသာဘုရားကျောင်းတွေလည်းရှိပါတယ်ဟိန္ဒီဘုရားကျောင်းတွေလည်းရှိပါတယ်ချက်ကျောင်းများလည်းရှိတော့တွေ့ရပါတယ်အရင်လို့shopping center တွေမှာစားသောက်ဆိုင်တွေမှာစားမယ်ဆိုလို့ရှိရင် $1 $4 $5 လို့နဲ့တနက်စားလို့ရတာလည်းတွေ့ရပါတယ်ပြီးတော့ in garden လို့ခေါ်တဲ့အတွင်းထဲမှာပြုလုပ်ဖန်တီးကြတဲ့ garden ဆိုခေါ်တဲ့ဥယျာဉ်ပန်းမှန်တွေလည်းအင်နာလာပါတော့တွေ့ရပါတယ်အဲ့ထက်မှမှလူကြိုက်များပြီးတော့တွားလည်ကြတာ Fort Canning Park လို့ခေါ်ပါတယ်သူကမလေးရှားဘုရင်ရဲ့ဘုရင်ဟောင်းရဲ့အိမ်ပေါ့နော်စကူရာဇူလောက်ကဆောက်ထားတဲ့အိမ်ကြီးဖြစ်ပါတယ်။ဥယျာဉ်ပေါင်း6ခုရှိပြီးတော့ရှေ့တော်အာရှမှာတော့ပေါရောက်တဲ့နာမည်ကြီးတစ်ပင်တော်တော်များပန်းမှန်တော်တော်များကိုမာယူစိုက်ထားတော့လည်းတွေ့ရပါတယ်။ပြီးတော့ဘရင်ရဲ့ရုပ်လောင်းလည်းမြုပ်နှံထားတာဖြစ်တဲ့အတွက်ဒီပန်းချံဖွင့်ကစားမှာတချို့ကလည်း6လက်မှုများရှိတယ်လို့ပြောဆိုကြတာလည်းရှိပါတယ်။ပြီးတော့သူဟာမာဒီအဒပ်တာသုံးမှတာအဆင်ပြေမှာဖြစ်ပါတယ်သူမီဖလက်ပေါက်ကတခြားနိုင်ငံရဲ့သုံးနေကြဖလက်ပေါက်များနဲ့မတူတဲ့အတွက်ကြောင့်လည်းဖြစ်ပါတယ်နောက်ထပ်လေဆာပတ်စရာတော့ချန်ကီးလေဆိပ်ပါချန်ကီးလေဆိပ်က2020မှာအကျဉ်း၈ကျဉ်းမြောက်ကမ္ဘာအကောင်ဆုံးလေဆိပ်ကိုရစုရရှိစားတာဖြစ်ပါတယ်သူ့အထက်မှာရေဒဂွန်လည်းရှိပါတယ်လေဆိပ်အထက်မှာရေဒဂွန်လောက်ထားတာရှိပါတယ်နောက် shopping center များလည်းရှိပါတယ်ရုပ်ရှင်များလည်းရှိပါတယ်နောက်တစ်ခုကတော့ Harbour Villa လို့ခေါ်တဲ့အင်ဂျင်မှုအစုံကိုရှီတောင်အာရှအင်ဂျင်မှုပတ်သက်တဲ့တရုတ်ဘုံကျောင်းလို့မလေးရှားဆိုင်ရာဆောက်အုံလို့တခြားအာရှဂျပန်နဲ့ပတ်သက်တဲ့စသဖြင့်အာရှရုပ်တုပေါင်း1000တိတိတိကိုလည်းပြုလုပ်ပြသထားတာဖြစ်ပါတယ်။နောက်ထပ်လေးလာစရာလေးစရာတစ်ခုကတော့ Botanic Garden ဖြစ်ပါတယ်။ဒီ Botanic Garden မှာတော့အနောက်ဥရောပသားတွေအကျိုက်ငှက်ကြည့်လို့ရပါတယ်ဝင်ကြီး free ဖြစ်တဲ့အတွက်လူများသွားရောက်လည်းပဲကြပါတယ်အကျယ်ကလည်း6 acre တော့ရှိတဲ့အတွက်လူများစွာသွားရောက်
ရှင်ပြုံးပြီးတော့ပြတိုက်လည်းရှိတဲ့အတွက်တွားရောက်လေ့လာသူများနဲ့အမြဲတမ်းစီကြားနေတဲ့နေရာလေးဖြစ်ပါတယ်။